မကြသေးမြာမှာကျွန်တော်85နှစ်မြောက်ဆေယုတ္တပင်ဆိုကျွန်တော်တပည့်တွေကရှင်းပါတယ်။ဒါကြောင့်ကြာရှိမတ်တက်ရလို့ဆိုကျွန်တော်နားရလေးထွက်လာတယ်မျက်စိဝေးလာတာဖြစ်တယ်ပါ။ဒါကြောင့်ခဏကပုဒ်တိုင်းပြောကြတယ်မင်းကနေမှာကျွန်တော်အင်မတန်ကိုစိတ်နဲ့ဘဝင်ကြတယ်တခုရှိပါတယ်။အဲ့လိုလာပြီးခေါ်ပြောတဲ့ဥစ္စာလားကျွန်တော်ရရမှာရှိတယ်ဒီကြီးတွေနဲ့ပေါ့သူတို့အသိဉာဏ်ဖွင့်ပြလို့ရတယ်သူတက်စီတယ်ဆိုတယ်ဒါပြောရင်လည်းလူလားတယ်ဖိတ်ခေါ်ပါကျွန်တော်ကျေးဇူးတင်ပါတယ်ဖိတ်တက်ခေါ်တချို့ကြတော့ပါကိုအောင်ကိုဆိုင်တဲ့ဘယ်လိုတော့တိုက်တွန်းရဲ့ရိပ်ခေါ်တာကိုအောင်ကိုရဲ့အထုပ်ပတ်ကြီးတွေသူ့စာလာသူ့ဆောင်တာကိုလိုပါတယ်အဲ့ဒါတက်ပြန်တယ်နောက်တစ်ခုကျွန်တော်တို့ဝန်သားတာဖြစ်ပါတယ်အကွင့်ချင်းသိကောင်းပါဒီနေရာမှာကျွန်တော်ဒီနေရာမှာကျွန်တော်ကလေးကစားဝန်ရှိရမှာအဲ့ကလေးကစားဝန်ပြုလို့ရှိရင်ကလေးတွေဒီပေါ်တက်ရအဲ့ဒီကလေးတွေဖတ်ဖို့လို့တက်ကိုကာတုန်းတောက်ရုပ်ပြတောက်အများကြီးထားပြရကျွန်တော်တို့တွေကကလေးတွေကိုဖြူးဆက်ရအောင်မသိဘူးကျွန်တော်တော်ကြာပြီဒီကိစ္စပြောခဲ့တာကလေးဟာလူကြီးဖြစ်လာမှာအဲ့ကလေးတွေကိုလှူထောင်ဖို့သိရည်ကြီးတယ်အဲ့ဒီအနာဂတ်ကိုတောက်ပစေလို့ရှိရင်ကလေးတွေကိုရှင်းချကလေးတွေကိုရှင်းမချလိုက်ရင်အနာဂတ်ဘယ်တော့မှမတောက်ပါဘူးအဲ့တော့ကလေးကစားဝတ်ရှိရမယ်လို့ပြောချင်တာကကျွန်တော်ဒီမှာရှိတဲ့ခြေရွာပေါ်ညောင်သောကျွန်တော်လူငယ်တွေကိုပြောတာလေကျွန်တော်လူကြီးတွေကိုတရိပ်ပေးနေတာခရီးပေးနေတဲ့စိတ်ကလားကလေးတွေကိုမေ့မိလို့ကလေးတွေကိုလူကြီးကမေ့လို့ရှိရင်ကလေးတွေပြည့်စုံမှာပါခလေးကစားဖို့နေရာရှိရမယ်ကျွန်တော်ကြာပြောတာကိုချွတ်လိုက်ကြိုက်ချင်မှကြိုက်တယ်ဒါပေမဲ့ကျွန်တော်ပြောအောင်ပါပဲလူကြီးတွေကြတော့အားကစားကလေးတွေကြတော့ကမင်းညောထားတယ်မကောင်းဘူးစဉ်းစားကြည့်လူကြီးတွေကောက်ရက်ပေါ်ဧကဘောင်များစွာလုပ်ကခလေးတွေပြကြကလာဝဲလုပ်မပြီးဘူးဆိုရင်ဘယ်တရားရဲ့တော့ပါ့။ဟာခလေးဆိုတာကလာကိုကစားရမှာ။ဒါကြောင့်လည်းဆိုကျွန်တော်တဘာဝကြီးပြောပါကိုကူကူလည်းပြန်စစ်စစ်ကြည့်ပါ။ဒီလိုပြောလိုက်တဲ့အခါကျကျွန်တော်ကောက်ရက်နေတဲ့လူကြီးကိုကျွန်တော်ကဝင်းတူလို့ပြောတာမဟုတ်ဘူး။သူတို့လူအပ်ပါလက်ချက်ကိုလူအပ်ပါကျွန်တော်နားလဲပါတယ် business man တွေစီးပွားရေးသမားတွေခုနပြောတဲ့မိမိရဲ့တောင်းဝတရားကြောင့်အုံနောက်ဆောက်ပြီးနေရတဲ့သူတွေတိုင်းပြည်ကိစ္စနိုင်ငံရေးကိစ္စစီးရေးကိစ္စအဲ့ဒါနဲ့ပတ်သက်အုံနောက်ဆောက်ရတဲ့လူတွေပဲဖြစ်မှာအဲ့အပန်းဖြစ်ကြီးရှိရစိတ်ပြေလက်ပြေအပန်းဖြစ်စိတ်ရဲ့ပြေမှာအသည့်ရအဲ့စကားရှိပါတယ်စိတ်ပြေရပါတယ်ကျွန်တော်နားလဲဒါမှကျွန်တော်ကလေးတွေကိုကြားတော့ပို့ပြီးနားလဲလို့ပြောတယ်ဘာကြောင့်လဲဆိုကျွန်တော်တခုပြောကြပါဆိုကြပါဘူးကျွန်တော်ဒီမှာရှိတဲ့ class လို့ခေါ်ခေါ် cell လို့ပဲခေါ်ခေါ်ကျွန်တော်ရဲ့ cell တွေဖြစ်ပြဖြစ်ပြနေသွားတာအသိအသိတော့ class တွေဖြစ်လာတယ်အဲ့ဒါတွေကို bonding လောင်ကျွမ်းပြရတည်စောတာအဲ့ဒီလောင်ကျွမ်းပြတဲ့ခါကျမှလောင်ကျွမ်းမှုမရှိဘဲနဲ့အားတက်မလာဘူးလောင်ကျွမ်းမှုလည်းရှိရတယ်အဲ့တော့ဖြစ်ပြဖြစ်တာဖြစ်တယ်ပြီးတော့အဲ့ဖြစ်တာကိုလောင်ကျွမ်းလိုက်တော့ပြတ်သွားတယ်အဲ့လိုဖြစ်ပြဖြစ်ပြဖြင်းကနေတော့ကျွန်တော်တို့ကအားထွက်လာတာကလေးနဲ့ကျွန်တော်တို့နဲ့ကွာတာကလေးတွေကဖြစ်ဖြစ်ဖြစ်ပြဖြစ်ဖြစ်ဖြစ်ပြဖြစ်တာ၃ချက်ပြတ်တာ၈နောက်ကြဖြစ်ဖြစ်ပြဖြစ်ဖြစ်ပြနောက်ကြဖြစ်ပြဖြစ်ပြနောက်ကြဖြစ်ပြပြဖြစ်နောက်ကြဖြစ်ပြပြပြဖြစ်ကျွန်တော်တို့ကကျွန်တော်တို့ဖြစ်ပြပြဖြစ်ခဲ့ရောက်ပါနောက်ဖြစ်ပြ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 ဆိုဘုရားကမဖြစ်တော့သေရောအဲ့တော့ကလေးတွေရဲ့ပုံမှာဖြစ်ဖြစ်ပြဖြစ်ဖြစ်ဖြစ်ပြဖြစ်တာတို့ပြပြတာတစ်ချက်ဆိုတော့ဘာဖြစ်လာလဲဆိုတော့အင်္ဂလိပ်လိုတော့ extra energy လို့ခေါ်တယ်အားပူရင်ရှိတာအဲ့အားပူရင်ရှိတာတခါကျအဲ့အားပူကမထုတ်လို့မရဘူးမထုတ်လို့မရတော့သူကဒါကြောင့်ဓာတ်စီဓာတ်စီဖြစ်တာကလေးတွေဓာတ်စီဓာတ်စီဖြစ်နေကိစ္စကမြင်ရောထတာမဟုတ်ဖြစ်တာများနေအားပူထုတ်ရတယ်ဒါကြောင့်မလို့ကလေးတွေခင်ဗျားကြောက်မှအလီတိုင်းလို့ရှိရင်ငင်းငင်းလာတွေ့ဘူးလားရှိရတယ်ဆိုခင်ငါးလေး60ငါကတော့တင်ငါးလေး60အဲ့လိုနေတာမဟုတ်ဘူးခင်ကြီးဆွမ်းရလို့လုံတာမဟုတ်ဘူးတင်ငါးလေး60ဒီလိုလာတာအ
အတန်ရောက်ပါဇာတိဇာတိလုပ်ရတာဘေးကတော့ဟိုကောတို့လိုက်ဒီကောတို့လိုက်နေကျောင်းဆက်လို့ဟေးဆိုငင်းငင်းဆဲဆဲများများတန်းစီပြီးခုံကြီးဆွမ်းမလို့ဆင်းသွားပြီးဘူးလားအေးဆိုဇာတိဇာတိခုတ်ပေါက်ပြီးပြီးရပြီးတော့ဇာတိနဲ့ကျောင်းဝင်တော့ဆိုသူတို့ပါရှိအားမှုတွေထုတ်ဖို့သိရွာတယ်ကျွန်တော်ပြောတာဒါကြောင့်ခလေးတွေအတွက်အားမှုတွေထုတ်ပြဖို့ကစားခွင့်သိရတယ်လို့ပြောတာကျွန်တော်တို့လူကြီးတွေကောက်ကွက်လို့အားကစားဝင်လိုပါတယ်ဆိုလို့ရှိရင်ကလေးရဲ့အတွက်အားမှုထုတ်ဖို့အားကစားဝင်အဲ့ဒီတဲ့နှစ်သုံးစားလိုပါတယ်လို့ကျွန်တော်ပြောရတာကလေးတွေကိုကျွန်တော်ကကြည်လာတဲ့အခါကိုချင်းမစားကိုငငယ်တော့ဇာတိဇာတိလုပ်တော့တို့ကြတော့ပြေးဖို့ဒါကျွန်တော်တရားကိုပြောတာဒါဘယ်သူမှကျွန်တော်ပုတ်ခတ်ပြီးပြောတာတကယ်ကျွန်တော်ရဲ့တိုင်းပြည်ဖြစ်နေတာကြီးဆိုတာအဲ့ပြင်ကောင်းပြီကစားတော့ဘာအရေးကြီးလဲကစားတာကစားဘောလို့ကျွန်တော်ပြောမယ်နော်ကလေးတွေကစားတဲ့ကိစ္စဟာပေါ်တိပေါ်ဆာမှန်ပါတေချာသုံးသက်ကြီးတဲ့အကြအင်မတန်စိတ်ဝင်စားဖို့ကောင်းပါလားကစားတော့ဒီတိုင်းကစားရတာစိန်ကြီးတန်းကစားရရှိတယ်။စိန်ကြီးတန်းကစားလို့ရှိရင်သိကံရှိ။စိန်ကြီးတဲ့သိကံမိတဲ့ကောင်းပဲလို့။ကာမလေးတွေထုတ်စီးတဲ့ကလေးမလေးထုတ်စီးတွေ့တယ်။ထုတ်စီးတွေ့ရင်ဘာပထမဆုံးလို့စီးဆွဲရတယ်။ကလေးရဲ့ဂျင်မောက်ရဲ့ဘာလို့ပထမဆုံးကစီးဝင်ဝင်ရတယ်။စီးနဲ့ကန်နဲ့ကစားရတာ။ကလေးတွေပေါ်တိပေါ်စာလျှော့မတက်ပါဘူး။လူကြီးတွေမသိလိုက်ဖဲနဲ့ဘယ်ကနေမှတည်းအဖွဲ့အစည်းဘယ်ပါတီဘယ်နိုင်ငံရေးဘယ်အစိုးရအဖွဲ့အစည်းမှမပါဘဲနဲ့ကလေးတွေသာတိကဆွဲထားတဲ့ဥပဒေသားတွေအများကြီးရှိတယ်။ထုတ်ပြီးတော့လေသမီးဘူးလောင်းနဲ့ဆက်ခဲ့ဘသူကလုပ်ခဲ့လားဘယ်ကနေလုပ်ခဲ့မှလည်းမသိဘူး။ဂျင်ပေါက်တဲ့ဂျင်ကိုလက်ထက်လည်းဝရီဆိုလက်ထက်ပြန်လည်းဆင်းစပတ်တယ်ဆင်းစပတ်ဆိုတာဆိုးဆိုးပါကျုပ်လည်းကောင်းအောင်မသိပါဘူး။ gain အဲ့ဒီဥပဒေဘသူကလုပ်ခဲ့လားဘယ်အခြေခံသင်းများဥပဒေတွေမှမပါဘူး။ဒါမှကလေးတွေကသူ့ဆက်ထားတဲ့ဥပဒေကိုအဲ့ဆက်ထားတဲ့တိုင်းလိုက်လာတယ်တော့ကိုဆွဲတဲ့ဥပဒေကိုကိုလိုက်လာတယ်တော့ကလေးတွေကဒါဟာကျွန်တော်တက်တက်ကြီးခါဖို့ပြောတာပါထုတ်စီးတိုးတယ်ရှေ့ကဖိုင်ရမပြီးတယ်နောက်ကဖိုင်ရမပြီးဘူးဆိုတာဒီကနေ့အဖြစ်အဲ့ဒါဒီကန်းဆိုင်ခမီးဘူးလားတော့ဒီကနေ့အဖြစ်အတီးဖြစ်တယ်ဆွစပတ်ဆိုတဲ့ဂျပောက်တဲ့စီကားဒီကနေ့အဖြစ်အတီးဖြစ်တယ်ဖြတ်လို့ပုံမရဘာကြောင့်လဲဆိုတော့ရေးမထားဘူးဒီအင်္ဂလိပ်စကားတည်းကအန်ဒက်တလောသလောက်ဆောင်းကားတဲ့ written one အင်္ဂလိပ်ဆိုချင်ရေးထားမရေးတော့ဥပဒေဆိုရေးထားတော့ဥပဒေတဲ့ပုံရိပ်ခါကြီးအခုခဏလို့ကျွန်တော်တို့ပြောတယ်ငါတို့ကပြောပဲနဲ့ပိဋကအမြင်ခါများငါတို့မပြောဆိုဥပဒေရှိလားရေးထားတာရှိလားဒါမှကျွန်တော်ပြောတယ်ကျွန်တော်တို့ပြောတယ်ခင်ဗျားတို့ပိဋကတွေပြောတယ်အဲ့ဒီဟာရေးထားတဲ့ဥပဒေမဟုတ်ဘူးဒါမှမရေးတဲ့ဥပဒေကပုံရိပ်ခါကြီးရှိလောကကြီးမှာကျွန်တော်ပြောရင်ကလေးတွေဟာမရေးတဲ့ဥပဒေနဲ့အစဉ်လိုက်တိုင်ကျင့်သုံးနေတယ်။ကောင်းပြီ။တိချက်ကစားတဲ့အတွက်ကြောင့်မလို့သူကစိတ်ကံကိုလိုက်နာတဲ့အကျင့်ရ။စိတ်ကံကိုလိုက်နာခြင်းစိတ်ကံကိုသိခြင်းစပြီးတော့လူခွဲရမယ်ဆိုတာဘလုံးကံနဲ့ဆိုတော့မိဘကဘယ်လဲဘယ်နှစ်ယောက်ဘက်ကငါးအစီငါးအစီ၆အစီ၆အစီ၃အစီ၃အဲကိုကဘယ်လိုဘယ်ဟာကိုလို့အဲအဲ့ရကိုခဏနှစ်ပဲချတာခဏနှစ်ပဲချတာကိုသောတမတဲ့ကိုယ်ဒီအတီးဖြစ်တယ်ဘယ်နိုင်ငံတော့မှပြတ်ထားပြီလားအဲ့ဒီဟိုကကြောင်းလဲဆိုရင် outside ဒီဘက်ကတိတော့ဆိုရင် outside ဆက်သူတော့ကတော့ပြတ်ထားရပြီးသွားတာဒါမှအဲ့ဒီဥပဒေတိုင်းလိုက်နာတယ်နော်ပထမဆုံးစီကံကိုလိုက်နာတာတော့ကိုကိုယ်တိုင်ဆွဲချထားတော့ကိုယ်တိုင်ချမှတ်ထားတော့စီကံကိုလိုက်နာတာတော့ကိုကိုယ်တိုင်ချမှတ်ထားတော့ဥပဒေကိုလိုက်နာတာတော့ကြီးကြီးမားမားပြောလိုက်လို့ဥပဒေဖြစ်တာအမှန်ကအဲ့တော့အဲ့ဒီလိုနဲ့အဆိုင်တန်းဒါတန်းဘာလို့ကြမ်းရှေ့ကမိမမိသားနောက်ကမိမမိသားစိတ်ပြေတန်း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 အဲ့ဒီတန်းဆိုလေပြဿနာတော့အကုန်လုံးဥရိရေပွားတာကျွန်တော်ပြောတာဒါကြောင့်ကလေးတွေကျွန်တော်အားလို့ကောင်းတယ်လို့ဆိုတော့ကိုယ်ကလေးဘဝကိုပြန်စဉ်းစားကြည့်အဲ့ဒါပြီးတော့မှကောင်းပြီညီလို့တဲ့ကောင်ကဘိုးဆောင်အကိုလို့တဲ့ကောင်ကဘိုးရှိတယ်ညီမို့လို့ရှာနေလေညာနေလိမ့်မယ်ပဲဒီကလည်းအကိုမလို့ကာတာပြေးပြီးကိုယ်ဖွင့်ပြေးလိမ့်မယ်မရှိဘူးဆုံးစည်းတိုးတယ်ညီမတိုးတဲ့သူကညီမဒီကတားတဲ့သူကအမအမညီမအရေးဖြစ်နေလို့မလို့သူ့ကာတာပြေးလိမ့်မယ်မရှိဘူး sorry ပဲဒီအလွန်ကြည့်ရဖို့ကောင်းတယ်ဘာလို့ကြောက်ရရင်တော့မချဘူးသူတို့ကျွန်တော်တို့ကခလေးတွေကိုကြားလေးကြည့်ယူလေးတို့ကကြည့်ယူလာ
ဒါကြောင့်မလို့ဒီကစားကွင်းကိုလုပ်ပါခင်ဗျားတို့ရန်ကုန်မြို့မှာမရနိုင်ဘူးဒီကွင်းမျိုးကလေးကစားကွင်းလုပ်ပါကလေးတွေကစားရမှာအပြစ်မဲ့ပြောအောင်ကစားရမှာဗောလီဘောလေးလုပ်ပါဘလောက်ပိုက်ဆံကုန်လို့လဲသူတို့ရဲ့လိုက်လိုက်တဲ့ပိုက်ကလေးတွေပါလေးကြမ်းပေးပါဘောလုံးလေးတွေပါလေးဝဲပေးပါကလေးဆိုတဲ့ဥစ္စာကသူတို့မှအပြစ်မဲ့ဆိုကစားကြမရှိလို့ရှိရင်အပြစ်မမဲ့တော့အပြစ်ရှိတော့မဟုတ်တမ်းများပြောကစားကြလို့လေအဲ့ဒီပြင်ကတော့ပြန်ပြောမှထုတ်သိတိုးတဲ့ကားအဲ့တော့ဘာပါလာလဲဆိုကိုယ်တော်ဝင်ကိုသိရတယ်ကိုယ်တော်ဝင်ကိုသိဒီကြားတွေဒီကြားဟာငါတော်ဝင်ဘိုးဆောင်တယ်ဆိုအဲ့ဒီမှာဘိုးမောင်လည်းငါတော်ဝင်ဆိုသူသိတယ်တော်ဝင်သိသိပေါ်လာတယ်ပြီးတော့မှအဲ့ဒီဥစ္စာဘိုးဘွယ်အောင်သက်စွန့်ဆံပြပေါ့နဖူးဘွယ်ဒူပြဲတားဖို့လို့တက်တော်ဝင်ရတယ်တော်ဝင်ရတဲ့သိတော်ဝင်သိသိကိုပြီးတယ်တော်ဝင်ရတဲ့သတိပြီးလာသူကိုယ်ကိုသူတို့မသိဘူးနော်ဒါမှတော်ဝင်ရတဲ့သတိကိုမှလိုလိုပါလာအာကသာအဲ့ဒါပြီးတဲ့ခါကျတော့မှတယောက်ကညံ့လုံးမလို့ဘိုးဝင်သွားလို့ရှိရင်ကျန်တဲ့ကောင်ကဝိုက်ပြောတာမင်းသုံးယောက်ကမင်းဘာကြဘာညာဖြစ်ဆိုဟာအိပ်ကမင်းမတော်သားဖြစ်ပါတော့ကတုတ်ကဘာသာတော့မဝင်ဘူးလားဟာကိုယ့်ဘက်ကချွေလို့ရှိရင်ဝေဖန်ခြင်းကိုခံရတယ်ပြသနာကြည့်ပါအလုံးကဝိုက်ဝေဖန်ဖြစ်တယ်ဝေဖန်ခြင်းကိုခံတဲ့သဘောထားကြည့်တော့ကလေးတွေသိရတယ်စိတ်တော်ပြန်လာဒါကြောင့်ကစားကွင်းဒီနေရာမှာဆောက်ပါအဲ့ဒီကစားကွင်းကသူတို့ဘာသူတို့ခမားတို့ကတော့ကစားအဖြစ်တမီးရောထားတယ်လို့ဖြေလို့ရှိရင်တမီးရောထားတာဒါမှအာကရာအဲ့ဒါပြီလို့ရှိရင်ဒီသူ့အဖွဲ့တိုက်တယ်ကိုတက်လာပါအဲ့ဒီမှာရှင်ပြုံးတို့ဘာစားတယ်ကာတွန်းနေထားပါအဲ့ဒီကာတွန်းကိုလှမ်းပြီးတော့ဖတ်လိုက်အဲ့ဒီဖတ်လိုက်တဲ့ခါကျလို့ရှိရင်ကာတွန်းစားတဲ့ဒီစုတ်ချစ်စုတ်ပါပါစုတ်ထားပါစေနှလုံးသားမစုတ်ဘူးအရေးကြီးတယ်ဒီကြီးကနှလုံးသားစုတ်ပဲမကောင်းဘူးကြီးကြီးကာတွန်းစာဆိုဘယ်လောက်နှမျိုးရဲ့ဘာတံမို့ရှိခလေးရဲ့နှလုံးသားစုတ်ပဲတော့စိတ်ပြေဖို့ကောင်းတယ်ကျွန်တော်ပြောနေတာကကောင်းပြီမိန်းကလေးတွေကစားတယ်ကျွန်တော်တို့ကကစားတယ်လို့ပြောတယ်ဒါမဲ့သူတို့ဟာမိဘရဲ့အရရကိုခိုင်ဖို့ဆိုတော့လေ့ကျင့်တယ်ဆိုကျွန်တော်ပြောမိန်းကလေးတွေကစားတယ်ဇေယောင်းတန်းကစားတယ်ဇေဝေတန်းကစားတယ်တယောက်ကအိမ်ရှင်မလုပ်တယ်တယောက်ကဇေယောင်းတယ်ချိန်မလေးရရှိတာကနှီးလေးနဲ့ဆိုချိန်မဖြစ်ဘာချိန်မဖြစ်လဲသံသူချိန်မလေးဖြစ်ပါတော့ချိန်လေးကြောင့်ပဲဒီဟာကဆန်းဒါငပိအမှငပိရတဲ့ရှင်းဆန်းဆိုတဲ့ဥစ္စာသေးတယ်ဟောဒီမှာငါအဲ့ဥစ္စာပြက်ပြက်ဒီဘက်ကတော့ဝတ်သားဆိုငပြောတော့ကြီးခုတ်တာအဲ့မှာဝတ်သားပဲသိလဲရှင်းတစ်ဆရာ့ကြားရှင်းအမေသိကြီးလိုက်တာရှင်းဝယ်တဲ့သူကဘေးကအမှမထင်ကြည့်ပါသူတို့မြင်အောင်မကြည့်နဲ့ကြည့်ရင်သူတို့မျက်နှာအင်မတန်ကိုတီးကြည့်တယ်နော် very serious တကယ်လို့နေတာသူတို့မျက်နှာတီးတယ်ပဲကိုကလည်းငါစစ်တယ်ပေါ့ရှင်ဖြစ်မဟုတ်ပါရှင်နောက်ထပ်တကောင်းပေးပါဦးဆိုမျက်ပေးလိုက်တယ်ဘလို့ပါလဲရှင်ရှင်းစမ်းများနေကျမအလေးရပူတာလိုက်ပေးနေတာအမေသူကလှုပ်နေတာဒါမှသူ့ရဲ့စိတ်ကူးစိတ်သားနဲ့မှငါနော်အဲ့ဒါ imagination ကိုသိအရေးကြီးတယ်ခရီးရဲ့စိတ်ကိုစိတ်သားဖွံ့ဖြိုးဖို့သိကိုရေးကြည့်မြက်ကိုငါးပြောက်သိကူတာလေခင်ဗျားတို့ကူနိုင်လားဟုတ်လားငါပြောတော့ကိုဝက်သားပြောက်သိကူထတာပဲကိုဆံပြောက်သိကူထတာရှုံကိုငပိလုပ်ထတာခင်ဗျားတို့ကူကြည့်ရခလေးပဲလုပ်ကြည့်ရအဲ့ဒီဥစ္စာသူတို့အပေတွေသူတို့ဖေးတွေဈေးဝယ်တာရောင်းတာကိုကြည့်ပြီးတော့သူတို့ရဲ့နေရာကိုဆက်ခိုင်နိုင်မလို့အတွက်ကိုသူတို့ခင်ဗျားစူးစားပန်းစားလေ့ကျင့်နေတယ်လို့ကျွန်တော်နားလည်လို့မရတော့ဖြစ်လူကြီးတော်တော်များများနားမလည်သူတို့ကမိဘရဲ့အမူကိုဆက်ခံမလို့ပြင်ဆင်နေတယ်သူတို့ကျွန်တော်သဘောပေါက်ပါလားအဲ့ဒါကျွန်တော်လူကြီးများရဲ့မိုက်မဲမှုကိုကြည့်ရတဲ့ကကျွန်တော်တွေ့တော့မှလူကြီးတွေတော်တော်မိုက်တယ်ဟုတ်ကဲ့ခလေးတွေကိုနားလည်အောင်မကြိုးစားဘူးကျွန်တော်ပြောအောင်မယ်တချို့ဆောင်းပါးတွေပဲဆိုကျွန်တော်အဖြုတ်ခံအဖြတ်ခံလိုက်ဆိုရယ်ဒါမှကျွန်တော်ခင်ဗျားတို့ပြောအောင်NGO လို့ခေါ်တဲ့အစိုးရဖွဲ့တွေအဖွဲ့စည်းတာကလေးငယ်များအားဖွံ့ဖြိုးရေးကူညီမှုအဖွဲ့ကျွန်တော်ကသူကကျွန်တော်ကိုခေါ်တယ်ကူညီပြပါအင်မတန်နားလည်တယ်ဘာလို့ရတာထင်လဲပုံမြင်ရေးပြရတယ်ကျွန်တော်ပုံမြင်လေးရေးပြတယ်ဒါမှကလေးပုံမြင်ကခဏလူကြီးဖတ်ဖို့လို့စာရေးရတာလေအဆများစွာပိတ်ခဲ့
反正都是在国在咱朋友啊就不一样了。我妈说就是一个人三兄弟不就是朋友的。来来的不用啊你得在这八卦的。哎八卦比较嘛哎来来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 来ก็เตียคลีบุญนะซะละปาละละบ่ซะละปาละบ่ก็ตู่หาซามะตัดแต่คลีดิโหไปหมดลูกไปปุ๊บเนี่ยตะนี่นะนี่ไอ้เนี่ยตึกว่าดาเอ็มดาแค่แต่ตะแกอนุปัญญาเอ็ดดูเคชั่นนัลไซโคโลจีก็เลยปัญญาเอ็ดสิทธิ์ปัญญาเนี่ยตึกไปแล้วเราจะรู้จักไอ้พี่เรามาพูดปัญญาเสียโหไม่ไปเลยไอ้บ่าแลบ่นเลยกูมานักข้องนี้หลูๆเนี่ยลงนี้หลูยอมวันนี้ได้ทําไมแลบ่นเลยเสียดีกว่าจะมาป่าว အောက်ကအယုတ်မှာအစားတရားဟောင်းနေအယုတ်ကြီးအကြီးဒါမှအပ္ပစာရတယ်တခါတော့ကလဲဝင်နေတဲ့ကွယ်ဟာလေးတိုက်ကိုပါသွားတာဟောခလေးစာမပတ်တော့အဲ့ဒီဥစ္စာကိုဖတ်ဖို့လို့နေလို့မိပါတယ်နေတဲ့ကွယ်အဲ့ဆရာတွေကိုကျွန်တော်ကသင်ပေးရတယ်ညွှန်ကြားရထုတ်ပေးရစာရေးပေးရခလေးကိုအောက်ကစာကြောင့်ဖတ်ပြပါဗဇက်ကပြောပါဒါလေးကလဲဝင်နေပေါ့အဲ့မှာလေးတိုက်တယ်အဲ့တော့လွန့်သွားတာပေါ့ ကြည့်တာဟောက်ပေါ်မှာကြောက်ဆောင်ကြီးကိုကြားသွားတယ်အကြီးလေးကြားသွားတယ်အဲ့တော့စိုးသွားတာပေါ့သူ့ခင်ဗျာအောက်ကစားပါပြီးရေးတဲ့သူကြားတယ်အနည်းငယ်စိုးသွားလိမ့်မိဘဖြစ်တဲ့သူတို့မဆရာဖြစ်တဲ့သူကြားတယ်အဲ့ဥစ္စာကိုခင်ဗျာအဲ့ဥစ္စာကိုကလေးလက်တာမချဘူးသူကပါလဲဆိုတော့အောက်ကစားကိုတလုံးမှသူကဒါပေမဲ့လဲဝင်လေနေတဲ့သွားတယ်အဲ့လဲဝင်လေနေတဲ့ဥစ္စာကြီးအကြာကြီးကြီးတာခြိုက်ဆို
就表个这个林安心的心呢啊姑妈不来他们干的可以买走的漏了好跟安心也比比比如说开还有可以有波多的你看完了波多的你看完了不知道这个第一的波多的吗这内也变了那么多的谁有没有钱都把表来说可以可以什么的呢可以啊留意起来了可以高嘛留意高嘛留意高嘛留意高嘛谁要我也听你可能要就是闹钱的要不要忘不公的忘不的也就是可以的那个时候吧就那大力把你看看那边吧谁要那个时候把你看看那边吧就那谁要给我看看那边吧你谁要给我把可以的给我也就是那谁要给我看看可以的不就比较嘛可以的就比较谁可是阿文就比较哎呦可是阿文就比较可以的可是阿姨嘛这就要比较了就那留意的也是哎的就那些人别提的哎别人的人说谁是谁过谁叫谁过谁是谁过不哎你告诉你别提了什么谁别把你也没记吧那没有吗你看那可以的为什么别过来跟我们别人说最开心高级的有什么别用家了你难为的没有留住的没刚住机留住的他可以的也刚住机刚到那里啊过一过一年没有扩大了你哎呀过一过一年扩大了你天天到了嘛快下发扩大了高温过没有来过两个好嘛哪怕讲没有发现不没发现没有留住照顾哎呀留住的嘛留住的行可以哈照顾你们当发现嘛你们当不明哪种你嘛哎呀不明你的不明嘛背了心哎可以啊那哪里唱的呀哎刚才那才唱的就多了后一年嘛才进的那刚才那才不要那才零点几年哎呀那才零点刚别多了刚不他也不能刚也到那刚哎刚才才唱的那个路过一路过来不刚才就好多了啊这个路上的话啊好别的给他也没地方好了哎那好别的这个啊这个路上的见到没有他们要给他听他讲留给你这些别给你见到没有没关系看见没留给你们这些要留给他留给你他真的吗但是你们是不是的你们是不是的我带你们是不是的他的妈妈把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 他不要嘛留给人家留给我就说现在在那边留给人家现在的就留给人家现在陪你的看妈妈家务留给人家一切要
ရန်ကုန်မှာကြည့်ရက်ကုန်ပဏီတွေမှာလူငယ်တွေရက်ကုန်ပဏီခုမှမဖြစ်လူကြီးတွေကုန်ပဏီကြည့်ပြီးလိုက်ပြီးတော့လူငယ်တွေပြည့်စည်တယ်ဆိုတာကြာအောင်ဒီပါဘာနဲ့ဆိုတော့လူမြောက်သားတွေကကြည့်ရတယ်ဝေယုံခိုင်းဆွဲသွားဆွဲတော့ဖြန့်ဆိုတဲ့တော့နောက်ကကောင်ပြေလို့တစ်ဖက်ကန်တော့ပေါ့ဟာမင်းငါဆွဲလိုက်လို့မဆွဲမင်းနှစ်ဖလုံးကန်တယ်ခင်ဗျားတို့သိလားဒီခမရရရခရမကြီးလူကြီးတွေကခုဒီမှာကြီးရဲ့ညောင်သောတော့အဲ့လူကြီးတွေခမရတို့လူငယ်တွေတို့မကလေးတွေတို့ဘာလုပ်ပြီးဘာမှလုပ်မဖြစ်သူ့ဘာသူကြောင့်မပြန်ပြန်လာလားဆိုတော့ဟန်အားလေးအတန်မဆူဆန်းတော့ဘောက်တာလည်းပဲဘာမှမလုပ်သူတို့ရဲ့အတွက်ကတယုတ္တရာပုပ္ပတ္တယူရဘယ်တော့မှမလုပ်ဘူးပြန်စစ်တာပေါ့ကိုကကိုကျွန်တော်ကအခုကျွန်တော်တစ်သက်ကျွန်တော်ပြောမယ်ကျွန်တော်အချိန်ကလည်းသိမရဘူးဒီကောင်လေးလည်းကြီးလေးကြီးပါတယ်ခိုင်းလိုက်ခဲ့မှာလည်းဒီကတော့သဘေကုမ္ပဏီကသိညင်စင်လည်းကောင်းပါလားကျုပ်ပါလားတော့ကနှစ်ပွဲတယ်ဒီရောက်တဲ့ခါကျကိုထက်တိုက်ဟောနေလာပါဇက်ကိုလက်မလဲဘူးကျွေးတာလေးစားရပြီးတော့သွားတွေ့ဆရာဒီမှာပွဲယူနေတယ်ပြီးတော့သပြောလိုက်အကုန်လုံးဒုက္ခဒုက္ခရောက်တာဒါကြာပြစ်တော့တန်မှာကဖြစ်နေလို့ခင်ဗျာမကြမ်းပါဆိုလို့ရှိရင်လဲတော့ဒီကောင်လေးခိုင်းဖို့ခိုင်းတယ်ဆိုတော့လေကျွန်တော်ကလူငယ်တွေနဲ့ပတ်သက်ခါကျကျွန်တော်လုပ်နေရတာခဏပဲဟိုကောင်းကောင်းလာတဲ့ဟိုမိုင်းကြီးကွာဆိုတာပါရွှေချင်းရွှေချင်းဆိုတာရွှေတော့ဆိုတာသိရောဟုတ်လားသိမှုနေဆိုတာဟုတ်ပါဘူးအဲ့ကောအဲ့မှလာတော့အဲ့မှသူကအဲ့မိုင်းကြီးကွာနဲ့ကျုပ်ဒီမဲ့လာမှကြားလို့ခင်းတယ်နေသားပေါ့ကတော့ဘာလို့ငါသိခင်းလာလဲဟိုဆက်စားအောင်ဒီဖတ်ပြီးကျွန်တော်သိကြည်ညိုတာအဲ့ဒါကျွန်တော်လူမဆန့်လို့ကျန်ရည်ထားပြီးခဲ့ရတာတဲ့လိုက်လာတယ်ဆိုတော့ကျွန်တော်သိဖတ်ကြရတယ်ဗျာအသိလေးဖွင့်စာပသိလေးဖွင့်ဆိုကျွန်တော်ဝင်းတာကျွန်တော်စစ်သူတို့ကျွန်တော်ပြောတာအဲ့တော့ကျွန်တော် target မှန်နေဆိုတာတနေ့ကကျွန်တော်နည်းနည်းကြွားပြရတော့ကြွားခွင့်ပြုတယ်။တနေ့ကကျွန်တော်သားအငယ်ဆုံးကစင်ကာပူမှာရှိတယ်။တက်တယ်လူပေါင်းဆက်တယ်ပြီးခဲ့တယ်တင်းနေတယ်ဖေဖေတဲ့ကျွန်တော်သိဝင်တာပဲဖေဖေတို့ကျွန်တော်ဂုံယူပါတယ်တဲ့အဲ့မှာပါလဲဆိုတော့ခရစ်တော်ကသူစင်ကာပူရောက်တော့ပြောက်တယ်ရောက်တဲ့ခါကျတော့ဖေဖေတဲ့တနာဆရာလည်းကောင်းတယ်ကြီးကျူးဆရာလည်းကောင်းတယ်တဲ့ပညာသိမတတ်တဲ့ဟာလို့အလုတ်ကျန်သမားလေးပါတကိတာဥက္ကလာတော့ပေါ့ပြည်ရဲ့အဲ့မှာသူတို့အလုံးလုံးရလာမှာဒီနေ့ဆယ်ရှစ်ကျပ်ပေါ့တော့ဆယ်ရှစ်ဒေါ်လာပေါ့တော့စင်ကာပူဒေါ်လာကျွန်တော်တို့50 50ရတာမဟုတ်ဘူးတဲ့အဲ့ဒီဆယ်ရှစ်ကျပ်ထဲကနေတော့ဖိဖိစာအုပ်ကဒီမှာ3ကျပ်ခွဲလောက်ရှိတယ်စင်ကာပူဒေါ်လာခွေးတဲ့ခမင်းတက်တာကိုမကအောင်တော့ဘူးအဲ့ဒါဆိုတော့ဖတ်တယ်ဖတ်တာမှဒီကန်တီးနဲ့မှာသိချက်ကိုသိမင်းမီးသိမင်းထားလိုင်းတားလိုက်ဖတ်လိုက်အဲ့လိုဖတ်တယ်သူတို့ရဲ့စကားပြောတဲ့ခါကျပြန်ဖိဖိစကလုံးနေတဲ့ဖိဖိစာတွေကအကြောင်းအရာတွေနဲ့ညှက်ညက်ပြီးသူတို့ပြောကြလိမ့်ရှိတယ်တဲ့ဖိဖိတဲ့ကျွန်တော်ဖိဖိကိုအဖေဖြစ်နေကျွန်တော်ချစ်ပါတယ်ကြီးညိုပါတယ်ဒါမှလည်းဖိဖိတဲ့ခုကျွန်တော်ပြောမယ့်စကားအဖေဖြစ်မဟုတ်ပါဘူးစာပေခေါင်းဆောင်ကြောက်ဖြစ်နေဖိဖိကိုကြီးညိုတယ်ဆက်ရောက်ကျွန်တော်ပြောတာပါကျွန်တော်ဝမ်းသာတော့ဆိုသူတို့တွေကျွန်တော်ရှိပဲပြီးရတာအမကလေးတွေထဲမှာခင်ဗျာမိုက်ချင်တဲ့ကလေးတယောက်မှမရှိဘူးငါတနည်းကျင်အောက်တန်းကြရမယ်ကွာအတိတ်ကဘယ်တော့မှမရှိကြီးပွားနေတာအကြီးကျွန်တော်တို့ကအဲ့ဒါလေးကိုအသားလေးတိတ်မှတ်ပြီးပြေးလိုက်ရုံပဲရှိတယ်အဲ့ဒါကျွန်တော်တို့မလုပ်ဘူးပြီးတော့မှလူငယ်ကြီးပျက်စီးတယ်ဆိုတဲ့ခါကျတရားစင်းလိုက်ပေါ့ကိုတရားလာမတရားဟုတ်လားအဲ့တော့အခုစာရေးသိထောင်အဲ့တော့ဒီမှာစာရေးသိထောင်နဲ့ကိုကဘုရားစာရေးတိုက်ပေါ့အဲ့မှာရှိတဲ့ပုဂ္ဂိုလ်ကိုပြောချင်တာလားလူကြီးစာပေတယ်ကလေးစာပေမြန်မာထားသမ်းရွှေသွေးတို့ဘာလို့ထားသမ်းခမားတို့ထဲထဲမှာပုံမှန်တစားလေးမနိုင်ဘူးလားပြောချင်တာကငါရွှေသွေးပုံမှန်ပြီးသွားငါရှင်ပြုံးပုံမှန်ပြီးမယ်အဲ့လိုတကားတယောက်ကြီးထက်လိုက်ကမှာကျွန်တော်တို့ကခက်နေတာအဲ့ဖယ်ဖုံးကြီးရှိမှရေစဲချမှကုသိုလ်ရတယ်လို့ထင်တဲ့လူမျိုးတော်တော်သိနေဖို့ကောင်းအဲ့ရေစဲမချရင်ကုသိုလ်မရဘူးလို့ထင်တာကျွန်တော်တခါကြငါ၃နာရီပြနေလို့ပါနော်ဟိုကောင်းရလဲသူကရေတိတိနေမှာကြောက်ဆရာဝောင်းနဲ့ရှားရှိတော့မှသိကြောက်တယ်သူကတောင်ဦးဘက်ကပုံများတယ်အဲ့မှာသူကလည်းကိုပူးနေပါမသိဘူးထိတ်လန့်ပြီကျွန်တော်တခုပြောခဲ့ပါကျွန်တော်ဘုရားဘာသာတွေပါကွယ်သုံးွယ်ဆိုရှေ့ဖယားကိုဇီးဒီကွယ်တယ်တရားကိုပြိကတ်တယ်တန်ဃာကိုဘုံကြီးကြွယ်တယ်ကျွန်တော်တို့ကဖယားကိုဇီးဒီဆိုတဲ့ဥစ္စာဘာလို့ပြောလို့လဲဖ
ဖျားကိုကြည်ညိုတဲ့အချိန်မှနဲ့သူရဲ့ဓာတ်တော်မူရောဆန်တော်အန်တော်အဲ့ဒါထာပနာပြီးတော့သူ့ကိုသတိပြအောက်မေကိုအဖြစ်အချိန်မှဆောင်ရထားတာဒါသိပြီပဲဒါပြန်ဖျားကိုဘာရောက်ပြီးတော့ကိုယ်ွယ်လေတန်းစင်းသားကြီးတော့သူစောစားလေးခြားတော့သူ့တကယ်ပြောတာဖျားကိုကိုယ်ွယ်တော့ဖျားကိုတူလို့ကိုယ်ွယ်လေ တကယ်လို့သစ္စာလေးပါးကိုတရားကိုမတွေ့လို့ရှိရင်သိကြထားတဲ့အောင်းလေးမိမ့်ပါဘာသူမှတကယ်အဲ့ဒီတရားကသူကဖန်နေလိုက်တာညာစဉ်းစားနော်ခရိယန်တို့အစ္စလာမ်တို့လည်းမတွေ့ဘူးအဲ့ဒီတရားကသူ့ဘာသူရှိနေတာအဲ့ရှိနေတဲ့ဥစ္စာကသူကတွေ့တယ်သူကနေဒီတရားကိုဝန်တူတရီအရှာဖို့ဖန်နေလိုက်တာမဟုတ်ဘူးတရားကိုတော့တွေ့တာ အဲ့ဒီဘုရားကိုသွားတွေ့တဲ့အတွက်ကြောင့်မလို့ကျွန်တော်ကဘုရားကိုကိုးဝယ်တာကြီးညိုတယ်သူ့ကြောင့်ဒီဘုရားကြီးကိုရပါပြီတဲ့ဆိုကြီးညိုတာအဲ့ဒီဘုရားကိုကြီးညိုတဲ့အတွက်ကြောင့်မလို့ကျွန်တော်ကသူ့ကိုရီမှန့်ပြီးတော့မှသူရဲ့ဆန်တော်အန်တော်ဒုက္ခတော်ရေသနုတ်တော်တလွန်တော်တပိတ်တော်စသည်အဲ့ဒါကိုဌာပနာပြီးကိုးဝယ်တာကိုးဝယ်လေပြည်လေပြီးတော့အဲ့ဘုရားကိုသွားလိုက်တဲ့ခါကျတော့အ
不要自己管嘛。哎，就不要顾家了嘛，看看人家怎么叫不要我再来了，哎，搞嘛的也够小鸡了。不要过不及了，不要我自己这么搞嘛的也管嘛。真的是，不要我自己管的。不要我比你干的，搞命，不能干这个的。不要我对了不如。พยาบาลผู้เก่งเก่ามีเจ้าพระนารูพยาบาลเนี่ยเดียวผู้ยิ่งใหญ่พยาบาลเนี่ยเดียวผู้ยิ่งใหญ่เลยทีเดียวพยาบาลยิ่งใหญ่เจ้าก็เดียวยิ่งใหญ่เลยทีเดียวพยาบาลไอ้ที่มามาจุกกะจุสิติเมไอ้หลุขึ้นนี่ล่ะปริกะญามาเปียนี่จุกก็ตรอผัดผัดต่อมาไอ้นี่มาตั้วถือเลยซะพญาขึ้นปี่เนี่ยปี่มาพญาใส่กุเรมาจังซีก็หมู่เลยเบลุซองานี้อีโลกะเนี่ยสู้ปุ๊บก็ตูอมีขู่ปิ้วเนี่ยก็ก้องติซวาสู้หน่อบดุโอมีขู่อะไรติโลกะต้มมาตะคู่มาไม่มีมันมีเนาะมาเตียดีด่าเลยไอ้อมีขุบชิบดีกาเตียกูตะลงได้พี่จองเลยสรอกพญาตุกูไรเนี่ยเตียกูเยี้ยจิตั่วทับชิบบ้องล่ะเอ้อละตะเช่นอกตะเช่กะพญาตัวละกะอัจฉินตุดีงาพญาอิติงงานซ้อมหมู่ซวยไล่ตลอดงาพญาขอซอเตียกูว่าไม่จิ้นทุทุดีงาเนี่ยยุทธนากว่าอีအကျဉ်းသူသည်ငါနှင့်ယူနာပွားရင်သို့တော့ငါဘုရားဟောသောတရားကိုကျင့်သုံးလိုက်နိုင်ထိုသူသည်ငါဘုရား၏သင်္ကန်းဆုံးလိုက်ဆွဲလိုက်ပြီးတူ၏ခိုင်းဒီကြီးမင်းတို့စဉ်းစားကြအဲ့ဒါပိဋကတ်တော်မှာပါတာနော်ဘုရားကိုယ်တိုင်ကဘာကိုအရေးကြီးတယ်လို့ပြောတယ်တရားအရေးကြီးတယ်လို့ပြောတယ်အဲ့ဒါတော့ဒါဘုရားကိုသီရိကွယ်တယ်တရားကိုပြိကတ်တယ်အဲ့ဒီတော့ပြိကတ်တွေကိုတခါရွတ်ပြီးတော့အလွတ်ရွတ်ပြီးတော့မှအဲ့ဒီဥစ္စာကိုကျင့်သုံးခြင်းမရှိ practice လုပ်လို့ရှိအချင်းကြီးပဲဖရားလက်ထက်တုန်းကယဟန်ကြီးတစ်ပါးရှိအဲ့ဒီယဟန်ကြီးပဲရှိအဲ့ဒီယဟန်ကြီးကသိစာတတ်တယ်စာတတ်တော့အင်မတန်ဘဝင်ကိုင်းတယ်တနေ့ကျတော့သူကယဟန်နာမဖြစ်သေးဘူးအရဒမမဆိုင်သေးဘူးအဲ့ဒီမှာဘုရားရှိသွားပြီကမ္မထံတမ်းပြီးတော့လည်းသိလို့ကမ္မထံပြေးပါဗျာဆိုတော့ဘုရားကပုဂ္ဂိုလ်ရဲ့ဇိတ်ကိုကြည့်ပြီးသိလို့ကမ္မထံကိုဘုရားပြေးတယ်အဲ့ဒါကြောင့်ဘုရားရှိသွားတယ်အဲ့တော့ဘုရားဒီကနေ့ဘဝင်ကိုင်းနေဆိုတော့သိစာတက်လို့ဘဝင်ကိုင်းနေဆိုတော့အဲ့ဒီကျောင်းတော်ရဲ့အစွန်မှာရှိတဲ့ကျောင်းကြီးတစ်ခုကအဲ့ဒီကျောင်းမှာယဟန်ကြီးတစ်ပါးရှိတယ်မက်ဆိုင်ပြီးတာယဟန်ရဲ့ကိစ္စပြီးပြီးတာသို့တော့စာမတက်ဘူးပညာမတက်ရှာတင်းနဲ့ပတ်သက်တော့ကမ္မထာနာမှာမရှိအဲ့ဒီယဟန်ကြီးသူသွားကြည့်တော့
တော်တော်စိတ်ပြတ်တော့ဒါဘုရားသူသိခါကြတာတော့သိနေသူစိတ်ထဲမှာနာလပိလုံးကြီးပေါ့ဒါမဲ့ဘုရားပြန်မပြောဟောပါတော့ရမှာအဲ့ဒီမှာသွားတဲ့ခါကြတော့မှာအဲ့ဒီယဟန်ကြီးသူကမ္မထံသွားတော့မှာသူကစကားအယွတ်ဖတ်အတန်အနေထားတိမ့်ပါတယ်ပေါ့ခုကနားလည်အောင်ပြောရအောင် pronunciation accent ပေါ့အပန်တွစ်လေးယူလေးသိမကောင်းမှမမှားမှားတော့ကနားထောင်ရှင်ပြအဲ့ဒါဘယ်လိုအတန်ထွက်ပါလဲဗျာအဲ့ဒါဘယ်လိုယူရပါလဲဗျာပါဇက်ကိုပြစ်ထားပါဗျာနာတိကနှာခေါင်းကအတန်ထွက်ပါလဲဗျာထွက်ရခဲ့ကိုရဟန်းကြီးကတခုံးမလို့တင်ကရဟန်းကြီးကရဟန်းကိစ္စပြီးအောင်ရအောင်အထုတ်သွားတဲ့ပုဂ္ဂိုလ်ကြီးများဖြစ်နေကျွန်တော်တို့ကကိုယ်လက်တွေ့လဲလုပ်ကြပါတယ်ဒီလိုဒီလဲတင်သွားတယ်သတိကြွယ်လုတ်ကြပါအဲ့ဒီဟာမျိုးကိုတန်ခါလို့အခုတော့ဖုန်ကြီးပဲလို့ဒုကြောင့်ဖုန်ကြီးပဲလို့အဲ့ဖုန်ကြီးချဲပေးတယ်ဒီဖုန်ကြီးဗီဒီယိုတွေ့ပေးတယ်အဲ့ဒီကွယ်သုံးမယ်အဲ့ဒီကွယ်သုံးမှာကျောကထပ်ပြီးစဉ်းစားတဲ့အခါကျတော့အိန္ဒိယမှာမာသာဖီဇာဆိုရှိတယ်မာသာဖီဇာခရီးယာမှာသူပြောတဲ့စကားလုံးလေးဒီလိုမှကျွန်တော်ကပရက်ရှင်မှတ်မိတယ်အော်တက်ရှလက်ပါ for 1000 ပါတော့တထောင်ပြုံးတော့အနူတရကိုလက်နဲ့မထိဘူးတော့ဒါမဲ့ဘုရားသခင်ရဲ့မြစ်တာတော့ထောက်လိုက်တဲ့အခါကျောက်ခိရုံမှာပုတ်ပြီးတယ်သွားခရရမယ်အနူရောအဝဲရောအချိုးရောအကန်ရောမိဘမယ်ရောကလေးရောလူကြီးရောသေဂါနီအိတ်ရံပြီးရောအိမ်ကျဲဆိုအကုန်လုံးပုတ်စီလာတဲ့ခါကျတယ်တပြေးညီတော့မြစ်တာနဲ့ပြုတ်ဘူးအဲ့ဒီမှာလာတဲ့သီလရင်လုတ်ပြရသည်ဆိုတဲ့ကောင်မလေးတွေကလမလေးတွေညနေခင်းပါလေလာလို့ရှိရင်လာ၄-၅လောက်အစမ်းထားလိုက်တယ်လောက်ရတာမင်းလေးလို့ရှိတဲ့ခါကျဖားစီတန်ကျောင်းခေါက်တယ်လည်းနိုင်သူ့တယ်လည်းဒရိုင်းကိုတကထမျက်နှာပြကိုလေးသားစလို့ရုပ်ပြတယ်လည်းပြန်တယ်ဘုရားဝတ်ပြုတဆက်တဲ့တဆက်တဲ့သွားပြီးတော့မှနေ့လေသနာရီခမင်းစားစားပြီးလို့အိမ်မှာခိုင်းနာနားပြီးလို့အဝိရှော်အဝိရှော်လည်းဖွဲ့ရှိတယ်ကွာတလဲစီသွားနောက်ဆုံးမိမ HIV နဲ့သေမဲ့လူနာတွေအကုန်လုံးကပေးမဲ့ဆိုတာသိပြီလားဒါပေမဲ့သေကာနီးမှစိတ်ကလေးချင်းချင်းသာပြောနာပြောင်းစောင်းချာပြီးစကားလေးပဲပြောပြလို့နေစားလေးပဲဖတ်ပြတယ်သူအဲ့လိုဆိုတာဝန်နဲ့အများကြီးတော့ဗျာနဲတဲ့တာဝန်နဲ့ကျွန်တော်သိမမှန်နိုင်ဘူးအဲ့ဒါကိုလက်ပြီးတော့အဝိတ္တိရှော်ရတာအဲ့လူနာတွေရဲ့အဝိတ္တိဒါလည်းသိနေတော့အဲ့လို၄-၅ချက်နဲ့ပြီးတော့မှသွားမိဘရဲ့ခံပြန်သွားနှစ်လသုံးလကြီးကြီးလို့ဟုတ်ကဲ့သူကဒီလိုက်ရင်ကထွက်လို့မရဘူးအဲ့ဒီမှာလူစိတ်ကိုပြန်ပြီးလောကိဘက်ကိုလွဲသွားလို့ရှိရင်လဲသွားပါစေတော့အိနာပြင်းလဲပြပါစေတော့မို့လို့ရှိရင်စိတ်မခိုင်မဲနဲ့ဒီကိုရောက်လာတက်သားနဲ့ဆုံးမချက်ပြီးရောက်လာတယ်ဒီခရီးမခမင်းမှာတသက်လုံးဒုက္ခရောက်မှာဆိုလို့ပါတာဖြစ်စားကြတာကျွန်တော်ပြောတယ်အဲ့လိုပဲဒေါက်တာချွေးသားဆိုအာဖရိကသူကိုရိုက်တော့လက်ပလိုစီဖြစ်တော့နောက်ပိုင်းလူနာရောဂါဆိုဘယ်လောက်ပြောင်းလုပ်ပြလိုက်လဲဆိုကျွန်တော်ကအဲ့ဒီသူတို့အလောင်းလျာလို့တွေ့တာကျွန်တော်ဗုဒ္ဓဘာသာရဲ့အလောင်းလျာလို့ကိုကျွန်တော်တွေ့ဖြစ်ဟာသူကခရိယဘာသာပဲလို့ကျွန်တော်တို့အချက်ကိုပြောလိုက်ဆရာခင်မင်းကဘာသာဘယ်ဘာသာဝင်လဲပါရမီဖြည့်ခဲ့တယ်လေသုလသုဘာသာမှာအာသုဘာသာနဲ့တောလုပ္ပမုဆိုကသူ့စင်လုံးဖြတ်တာမှအဆွဲကိုမရသေးသူမွေးရပြီရှေ့ဖို့တန်တရာဖြတ်တိုင်းမှာပဲလောင်စာရင်ကျိုးမစ်ဆက်လို့ပြောမှရမင်းမဆိုးဘုံဒီဘက်မှာဒီမြန်နဲ့တုံးသေးတော့တောဘုံချုံချို့တင်မဆိုးရလဲဖြိုးဖြိုးချေဝမစ်ဆုလာရသေးတော့ယောဟောဒီငါအဆွဲကိုထူပါမယ်ငါလီဤအဆွဲကိုမချစ်လို့မမြန်လို့မဟုတ်ထို့အဆွဲရဲ့အစအရာအခအထောင်အစအတန်းအဖြစ်မတန်လောက်အောင်ကြီးပါတော့တပ်ပြီးကြီးကဆွဲဆွဲတော့လူကြီးနဲ့တော့ငါမင်းကိုထူပါတယ်ကဲအဲ့ဒီဆရာသမီးကခရိယန်လားဘုရားပါလားဘုရားလားကပိလပြောင်းမင်းနောက်ကပြောင်းတယ်ကုကုလို့ပြောလွယ်ရန်ကြီးကိုဆွဲပြီးခါကိုကျိုးချီထားတဲ့ကဲအရေးပါဆုတ်ပြီးလမ်းသွားတယ်အဲ့ဒီဒေဝရကအပေါ်တက်ခုံပါလေအဲ့ညတညလုံးမှာပြော့ပြီးတော့လဲတဲ့ခါကျတော့တညလုံးဝေဒနာကြီးလို့ညီးလိုက်တာနောက်ဆုံးပြောင်းမင်းဥဒန်းဆိုတဲ့ချင်းအောင်ဖြစ်လာအဲ့ဒီနောက်ကဘယ်ပါလာဝင်လဲချုပ်ကအဲ့ဒီမာသတိသာမြတ်စွာဘုရားရဲ့သင်္ကန်းဆုံးကိုဆွဲကင်လိုက်တယ်မိမကြီးတို့ချုပ်ကမြင်တာကျွန်တော်တို့စဉ်းစားကြဖို့ဖြစ်အခုလည်းပဲဒီမယ်စာကြည့်ခန်းနဲ့ပတ်သက်ပြီးကျွန်တော်ပြောတယ်တွေ့တဲ့ဥစ္စာမှာကျွန်တော်သိခဲ့မှာခင်ဗျားတို့ပါရမီဖြည့်တယ်ဆိုတဲ့ကိစ္စဟောဒီစာကြည့်ခြင်းကိုလှူတဲ့ဥစ္စာပါတယ်ကျွန်တော်အဲ့ဒါပြောရတာ
အဲ့ဒီစာကြီးလေးကိုတွူဖို့ကြနှမျောတယ်အလကားနဲ့စပါတာအချိန်ကုန်တယ်လို့ထင်တယ်ကောင်းပြီသူတို့သူတို့နဲ့ကျွန်တော်ပြောတော့စာသင်နေတာပါလေပညာသင်နေတာပါလေအချိန်ပြီးပြီစဉ်းစားဖို့အချိန်သိမရဘူးကိုဖာသားကိုချက်ပွားပြီးပြီးကြပညာသင်နေဆိုတဲ့ဥစ္စာကဘာသူရဲ့အတွေ့အကြုံနဲ့အတွေ့အကြံလက်ဆင့်ကမ်းတာအဲ့ဒါစာသင်နေပညာသင်နေခေါ်တာဘာကြောင့်သင်လို့ရလဲဆိုတော့သူတို့ပြောမှနော်ဘာသာစကားရှိလို့သင်လို့ရခွဲပညာသင်လို့မရဘူးအဲ့ကြောင့်ခွဲတဲ့ကောင်ရဲ့အတွေ့အကြုံကျန်တဲ့ကောင်ကိုမပြောနိုင်ဘူးမိဘူးလေကေကေတို့ကူထားပြီနောက်ခွေလိုက်သူကိုယ်လည်းပကေကေပဲကဘာဦးကခွေရနေဒီကနေ့ခွေကြည့်ရမိဘူးလေဆိုကိုယ်လည်းဖြင်းမိပါပဲဒီဘာသာကိုကျန်တဲ့ခွေရအတွေ့အကြုံရအဲ့ဒါမင်းပူတယ်နော်သွားမကင်နဲ့လို့မပြောတာလူတွေကြတာဟဲ့သာလူတွေမင်းရဲ့တော့ပူပူဒါရင်တော့ရှာရှာအဆုံးမသားနဲ့ကြကြလူတွေကအဲ့လိုပြောကြဘာသာစကားကဘာသာစကားမရှိလို့ရှိရင်ဒီလောကကြီးဘယ်တော့မှတိုးတက်မလာဘူးအဲ့ဒီဘာသာစကားနဲ့ကို့အတွေ့အကြုံနဲ့အတွေ့အကြံကိုလက်ဆင့်ကမ်းတဲ့နည်းနည်းရှိတယ်။တစ်ခုကလက်ပြပြောပြတာ။နောက်တစ်ခုကစာနဲ့ရေးပြတာ။အဲ့ဒီစာနဲ့ရေးပြတဲ့ဥစ္စာကိုဖတ်တတ်မှသဘာဝတူရဲ့အတွေ့အကြုံကိုဘုရားရမှာပေါ့။နောက်မလို့ရခွေးသားတာဖြစ်နေတာ။ကိုယ်တိုင်တွေ့မှသိတယ်။ကျွန်တော်ပြန်လာစာကြည့်တဲ့အချိန်ပုံသေးသေးမထင်ပါနဲ့။ရှော့မတွေ့ပါနဲ့။အရေးမကြီးဘူးလို့ပါအောင်မယ်။တိတ်အရေးကြီးပါတယ်။အခုဟောက်ပြီပါတော့စာကြီးလိုက်ဖလိုက်တယ်နော်။အဲ့ဒီအချုပ်ခန်းထဲမှာလူအနည်းဆုံး9ရောက်တော့ကျွန်တော်ကအကြောင်းအကျောင်းဖွင့်တဲ့ဥစ္စာအချင်းနောက်တစ်ခုပိတ်ချင်းနဲ့တူးစီလို့ကဘာဆိုဥစ္စာတစ်ခုရှိတယ်။အကြောင်းအကျောင်းပိတ်လိုက်ချင်းဒီအချုပ်နောက်တစ်ခုဖွင့်လိုက်ချင်းတူးစီဒါအချုပ်ခန်းထဲမှာလူများနေကြလို့ရှိရင်စာကြီးမရှိဘူးဒါအချုပ်ခန်းထဲလူများနေရဲရတဲ့အလုရှုပ်စာကြီးတိုင်းများလေလေအချုပ်ခန်းနဲ့လူနိုင်လေကြီးရွာလူကြီးတွေအဆုံးမရသက်သာလေလေပဲဟဲ့လားမိဘတွေအဆုံးမရသက်သာအာညာသက်သာဒါကျွန်တော်တို့ထောက်စင်းလားအဲ့တော့ကျွန်တော်တို့ကခက်နေတာကခုပြောရတဲ့ဥစ္စာမှာသူများတိုက်ပြီးဖြစ်နေတယ်ဆိုတာပြောရတဲ့ခါကျတော့တော်တော်ကွာကြတယ်ကျွန်တော်အင်္ဂလန်ဥပ္ပါမရောက်ဘူးပါဒါမှကျွန်တော်တပည့်တော်သခင်ကြီးတွေကအင်္ဂလန်ကိုရောက်ပြီကြတယ်သူတို့ပြောကြတယ်အင်္ဂလန်မှာလမ်းကြီးကြီးဆိုလို့ချင်းအဲ့မှာဇာတိတစ်ခုရှိတယ်။အဲ့ဒီဇာတိမှာတောက်ကြည့်တွားပြီးတော့စာအုပ်မေးမေးတဲ့ဒီစာအုပ်မရှိဆိုအဲ့စာအုပ်ဖတ်ချင်ပါတယ်လို့ပြောလို့ချင်းခဏဆောင်မှာလူကြီးမဲ့တွေ့မှာပြပါမယ်ရောက်ပါလိမ့်။နောက်ပြည့်လောက်ရှိလို့ချင်းခမရစီစာအုပ်လာလူကြီးဖတ်ချင်တဲ့စာအုပ်ကျန်စာတွေမှာရောက်ပါတော့ဘဟုဇာတိရဲ့ရင်နှာပြီ။အဲ့ဒီကပို့ပြီးအရေးကြီးရကြတော့ပါတော့တက္ကသိုလ်တွေဘာတွေမှာသူတည်တနာလုပ်တဲ့ပုံစံတွေဘာတွေကတချို့စာမူတွေဘာတွေအားမရအမေရိကမှာရှိတယ်အဲ့ဒီအမေရိကကိုလှပ်ပြီးတော့မငှားပြီးပြီးတယ်ကဲ copy တွေပဲရှိရဖြစ်မဟုတ်သေးဘူးကွာ copy ရတွေပဲခုမိတ္တုကူးစိတ်တွေမရှိသေးဘူးမရှိသေးတဲ့ခါကျအဲ့ဒီအရင်ရှင်းမှားပြီးပြီးတာပြီးတော့မှရက်စုံမှပြန်ပြီးတော့အမေရိကစာကြီးကိုပြန်ပို့ပေးအဲ့ဒီတိုင်းပြည်မျိုးမတို့တဲ့ဘယ်တိုင်းပြည်တို့တဲ့ကျိုးတို့မှာကျတော့ဖတ်စရာတအားတော့မရှိဘူးစာကြီးတိုက်ဆိုပြီးပြူထဲမှာလုပ်တာပြီးလဲပြီးတော့ TV ဖြစ်ပြီးတော့ဂျင်းနာတော့ပိတ်ပြီးပြန်သွားတယ်ဟုတ်လားတကယ်ဖြစ်နေတာဒီပြောတာအဲ့တော့ဟိုပေးကားပေးပြီမရသူလိုက်ပြေးဘောဟာမရလုံကောင်းမကောင်းမဘာကောင်းကောင်းရှစ်ဖို့ကောင်းတယ်ကျွန်တော်ဇာကြီးလိုက်ဆိုတာကျွန်တော်တခုတည်းပြောတာဇာကြီးလိုက်နဲ့ပတ်သက်တဲ့ဥစ္စာဒီအင်္ဂလိပ် digest ပေါ့ American digest မှာကအင်္ဂလိပ် digest မှာပါတော့အမေရိကန် reader digest မှာပါတော့အင်္ဂလိပ်ပြပြအဖြစ်ပြပါကောင်းလေးဒီကောင်းလေးကပါလဲဆိုတော့ခွိပါရုလို့ခေါ်တဲ့ဒီတပိန်းနဲ့တွန်းနဲ့လှဲလေးပေါ့အဲ့ဒီလှဲလေးနဲ့စတိုးကုပ်ကြီးကပစ္စည်းကို order မှာတဲ့အင်္ဂလိပ်လိုက်ပို့ပြရတော့မိဘထောက်ပါနေရှာပါအဲ့ဒါလည်းနဲ့ပြလားအသက်ရငယ်ငယ်လေးရှိတယ်ဒါပေမဲ့ကိုယ်ကွင်းကကိုရှာစားနေအဲ့ဒီမှာရှိတဲ့စတိုးစရင်အပေါ်တက်အထက်ကိုလေးမှပြရတယ်။အဲ့ဒီ weekend ပေါ့ကျွန်တော်တနင်္ဂနွေနေ့ဆိုလို့ရှိရင်သူ့ကို6ပဲနေပြတယ်။အဲ့ဒီက6ပဲနေရတယ်တော်တော်လေးသုံးလို့ရဟန်တူတယ်သူ့စာဖတ်ကြည့်ရတာ။အဲ့ဒီ6ပဲနေရတဲ့ကတော့အဲ့ဒီ6ပဲနေနေသူကရုပ်ရှင်လေးပါလေးကြည့်ရင်လည်းကြည့်တယ်။ဓမ္မဘုရေပညာလေးပါလေးသူကသွားပြောပြတခုလေးကြည့်ရင်အဲ့ဒီလိုလေးပေါ့ဗျာသူ့ခင်ဗျာတနင်္ဂနွေလေးလေးအဲ့6ပဲနေလေးသုံးရတယ်။အဲ့လိုဒီတော့မှ
တနေ့ကြတော့မပြောလို့တော့လမ်းမင်းခေါင်းလက်ခဏာသူကဒီလက်ဘွားလက်ရဝလက်ဘွားမှာရှိတဲ့အရေးအကြောင်းကိုကြည့်ပြီးဟောတယ်လို့ခေါင်းရဲ့အနေအထားကိုကြည့်ပြီးဟောတယ်ခေါင်းလက်ခဏာဆိုရှိတယ်သူတို့ရှိမှာသူကအဲ့ဒီခေါင်းလက်ခဏာဆရာကသူတို့ခဏလက်ခဏာဆရာတို့မျက်လက်ဆရာတို့ကသိတဲ့အချိန်မှာလေအင်မနာအဝဇန်းကောင်းတယ်သူကခေါင်းပုံရင်းမျိုးမျိုးပေါ့အဲ့မှာခေါင်းပုံမှာ section ခေါ်တော့အသိပိုင်းတွေဒါကမှန်ညာတရားပဲလို့ခေါင်းညာခေါင်းရဲ့အသိပိုင်းကိုကိုလိုခွဲပြတာကသူကပဇာပြောတာတင်ရဲ့အနာဂတ်ကိုသိချင်ပါလားတင်ရဲ့ဘဝမှာပါပါလာတဲ့ပါရမီစွမ်းရည်ကိုသိလိုပါလားကျွန်တော်နဲ့ဆွေးနွေးပါ6ပင်းတည်းတူပါအဲ့လိုဆိုတော့သူကတင်ရဲ့အနာဂတ်ကိုသိပါလားတင်မှာပါလာတဲ့ပါရမီစွမ်းရည်ကိုသိလိုပါလားတင်ကောင်းထဲမှာပါလာတဲ့အရင်ချင်းတွေကိုသင်သိလိုပါလားဆိုတော့ဒီကောင်ကနည်းနည်းပေးချင်မေးချင်သေးပေါ့ဒါမေးလိုက်လို့ချင်းသူပြီးသွားတော့6ပင်းတည်းပြရမှာနော်ဒါပါစံပြီးသွားဒီတစ်ပတ်ရေကမောက်မသားတော့အဲ့သူစဉ်းစားပြမှာကျွန်တော်ခေါင်းကိုဟောပြတယ်မှာတော့မင်းတ၆ပဲနေပြရမယ်ဟုတ်တယ်ဟုတ်ကဲ့ကျွန်တော်ချက်ချင်းလက်တင်ရတာတန်းပြရပြီးတော့မှဒီပမ့်စီပမ့်စီပေါ်ဒီအဖူလေးခေါင်းမှကြည့်တဲ့ဒီစိတ်ပဲနေပြဒီနေရာကတင်ငါတနေရာမှန်ညာတရားပဲလို့ညာမှန်ညာဆိုလျှောက်နှိမ့်မှာပေါ့နှိမ့်ပြတဲ့ခါကျမှမင်းနေကုန်กว่าလေမက်ခေါ်လေးဆိုကြားဘူးလားကျွန်တော်မက်ခေါ်လေးကြားဘူးတယ်ခင်ဗျာကြားဘူးလားဘယ်တော့သာဖတ်ကြည့်ရမလို့ဘာမှမဝသေးကြဘူးကြားဘူးတယ်ခင်ဗျာအဲ့မက်ခေါ်လေးရဲ့ဒီနေရာကဘူးဟာတဲ့ဘလောက်ပြခေါ်စက်ကိုခွဲပြတက်ချမ်းချမ်းပြီးခုန်ထတာဖုတ်တယ်လို့ပြောတယ်မင်းမှအဲ့ဒီလက္ခဏာပါတယ်မင်းမှတ်တယ်တော့ကောင်းတယ်အဲ့တော့မင်းစာဖတ်လာဒူရစ်ပေါ့အင်္ဂလိပ်မှာဒူရစ်ဆိုတယ်အလစ်တစ်ပေါ့နည်းနည်းတော့ဖတ်ပါတယ်မင်းဘာလေးဖတ်ဆိုတော့မုတ်စ်ဘလတ်ပေါ့ဆိုတော့ဒီတရုတ်တိုင်းသားလို့ဟာပြောပါဝိတိုင်းဝိတ္ထလို့ဟာပြောရှေ့ဝဆန်းကျင်ပေါ့အဲ့လိုဟာပြောဖတ်လို့ရှိတယ်ပေါ့ဟာ rubbish ကတကယ်အလကားဟာပေါ့မင်းကောင်းကအခုရမောင်းတယ်ပေါ့မဟုတ်တာတွေမဖြစ်နဲ့အမိုက်တောင်းမလို့ဖြစ်တယ်အမိုက်ချက်ကိုကောင်းပါဘူး။နည်းနည်းဖုတ်တာကိုပြောပါ။မင်းတမိုင်းဖတ်လား။ကျွန်တော်တမိုင်းမဖတ်ဘူးပေါ့။တမိုင်းနည်းနည်းဖတ်စားလို့ဆို။ကောင်းပါလား။အဲ့ဒီမှာပြော6ပေးတိပြန်လာပြန်။ဒါပဲ။အဲ့ပြန်လာပြီတဲ့ခါကျမှအဲ့လမ်းထိပ်မှာရှိရဲ့သူတို့ရဲ့ကျွန်တော်အစိုးရစာရိုက်ကိုသွားတာ။ပြောတော့ပဲနော်။အစိုးရစာရိုက်ကအဲ့သူ့အကြောင်းကိုပြောနေတယ်။ကျွန်တော်ပြောတာစာရိုက်မှုကိုပြောနေတာ။သွားသွားလေးအန်ဒရီဘယ်ဆက်ဆွေးပါကျွန်တော်မက်ခေါ်လေးရဲ့ပစ္စည်းကိုဖတ်ချင်ပါတယ်ဆိုတော့မက်ခေါ်လေးရဲ့တမိုင်းစာကိုဖတ်ချင်ပါလားဟိုကပြလိုက်တာပေါ့အဲ့ဒီတမိုင်းစာကိုအဲ့ဖိုင်တဲ့ဘုကောင်မလေးကပြလိုက်တယ်ပြလိုက်တယ်ယူလာယူလာပြီးဖတ်တဲ့အခါကျမက်ခေါ်လေးရဲ့တမိုင်းကကျွန်တော်ဗမာမှာဆိုလို့ရှိရင်ရှင်မာမီလန်သားရဲ့ဟိုယာစွင်ကျော်လိုဖြစ်နေတာခင်နဲ့သိဝင်လို့ကျဘာမှမဟုတ်ဖတ်လို့လည်းမရအရသာလည်းမတွေ့အဲ့လိုဖြစ်တော့သူနေရာတွန့်ရှိစိတ်ညစ်ပြီးတော့သူကပြန်အတ်အတ်တော့မှအဲ့ချိန်မှလည်းမင်းနားလည်းလို့မရဘူးဟုတ်လားတဲ့ဟုတ်တယ်တဲ့ဟုတ်ဘူးကွာမင်းနဲ့အလန့်กว่าတော့တဲ့အဲ့ဒါမျိုးဖတ်မလားလေမင်းမိလိုက်တယ်ကငါပြေးမယ်ကျွန်တော်ဖတ်ချင်တယ်ဆိုတော့အဲ့ဒါကခင်နဲ့မလှမ်းမကမ်းပါအဲ့ဒီဟာမျိုးနဲ့သူခင်နဲ့မလှမ်းမကမ်းတမိုင်းစာကိုကြွေးကြမိလိုက်တော့မှသူကအဲ့မှာဝေးတွေ့တော့ဟာဒီနေ့ဒီလိုဖြစ်နေအဲ့ဒါကြောင့်မလားဟာဒီနေ့ဒီနေ့ဒါတွေဖြစ်နေပါတီကောင်စီရဲ့ဖြစ်နေဒီဟာကြောင့်မလားဒီနေ့ဒီနေ့ဟိုနဝတအစိုးရဖြစ်နေဒီဟာကြောင့်မလားဒီနေ့ဒီနေ့အဲ့လမ်းကြီးဖောက်တာကအဲ့ဒီမှာတမိုင်းကိုသူကလာတွေ့အကြောင်းတွေပြန်တွေ့ဒီအကျိုးကတော့ရင်းနေရအဲ့ဒီမှာတမိုင်းမှာလှိမ့်ထားတာအဲ့ခါလိုက်တော့နောက်ဆုံးပြီကျွန်တော်ဟာတဲ့အားလိုက်ချိန်ကိုရှားပြီးတော့ဘာသာဥခမလဲဆိုတော့စဉ်းစားတော့လေအဲ့လိုခိုင်းကနေအသက်26နှစ်တော့အဲ့ဒီမြို့နဲ့ဇုံပေါ့အဲ့ဒီမှာကအလူမသမက်ကအတွင်မှုသွားဖြစ်တာအဲ့ဒီနောက်ရောက်တဲ့ခါကျတစ်ဆင့်တစ်ဆင့်တက်သွားတာကျွန်တော်ဒီနေ့ထိကြီးမြင့်လာတဲ့အခါဘာလို့ကြောင့်လဲလို့ဝေးလို့ရှိရင်နဲ့ဘယ်သူမှလည်းမသိတော့ဘယ်ရောက်သွားမှလည်းမသိတဲ့လမ်းမေးက6ပဲနေတာလက္ခဏာဆရာရအကြံပေးချက်ပါပဲအဲ့ဒါပါလဲဆိုလို့ရှိရင်မင်းကောင်းကအမိုက်တောင်းမလို့ဆိုတာချိန်တယ်နော်မင်းကောင်းကအမိုက်တောင်းမလို့ဆိုတာချိန်တယ်မင်းကောင်းတဲ့ဟာကအမိုက်တောင်းမလို့ဖြစ်နေပြီးတော့ဒီဟာတော့ယူရစ်ဗီဒီတာရလိုက်ဘာသာကိုဖတ်ဖတ်ကြကြနန်းနန်းဖတ်ဖတ်အဲ့အကြံဉာဏ်လေးတစ်ခုပါပဲကျွန်တော်ဒီနေ့ကြည့်အောင်ကြောက်လာဆိုအဲ့ကျွန်တော်မသိခဲ့တဲ့ကောင်းလက္ခဏာဆရာကျေးဇူးပါပဲဒီကုချုပ်ပဲတပ်ပန်နေတော့အဲ့ဒီကရဲ့မှတ်ချက်ကအိစာရေးသူကြီးပြည်ရှာဗန္နယဝင်ကြီးဖြစ်ပါတယ်ကဲအဲ့ဒီဟာတာရိုက်ပြူအောင်မတော်ဘူးလားခလေးကိုကျင့်တယ်ဘယ်တော့ဖတ်ပါလားပြောရတယ်ဟဲ့မဆုံးစီနေတော့အဲ့ဒါမျိုးမဟုတ်ကျွန်တော်တို့ဆရာတာရိုက်ပြူတယ်မကွာဘူးလားကျွန်တော်ပဲလားဆိုလိုတာကခလေးတွေဟာတိုက်ရိုက်ကြည့်ရဲ့လက်ထဲမှာရှိသေးသော်မောင်တို့ရွာကသဘောပေါက်ပါဆိုအဲ့ဒီခလေးတွေတွဲပေါ်တွဲခွင်ခလေးဆိုရတာပြီးရင်သူ့ဘာသူဖြောက်သွားလိုက်ပထမပိုင်းတော့တွဲခွာတာနောက်သူ့ဘာသူဖြောက်သွားလိုက်
အဲ့ဒီဥအောင်ဖိုးစာရိုက်ကဥအောင်ဖိုးဆိုရတယ်အဖိုးဘလောက်တမ်းမဲ့ဆိုကျွန်တော်စောက်ရမှာဒီကလေးတွေဒါမှအရေးကြီးတဲ့ချက်ကတော့လူကြီးတွေဖို့တက်ကလေးတွေကအရေးကြီးတယ်ဆိုတာနှလုံးပိုက်ထားပါလို့ဆိုပဲကလေးတွေကဘာရေးကြီးဆိုအဲ့ကစားဖို့ရကြီးပေါ့စာတက်စာတက်တာဘာနဲ့တူလို့ရှိရင်လေကားနဲ့တူလေကားကြီးတရားနဲ့လျှောက်သွားတဲ့တရားကိုတခုကိုတက်ရတာအဲ့ဒီစာတက်ပြီးတော့မှဖတ်တတ်ပါလေနဲ့စာမဖတ်လို့ရှိရင်အဲ့လေကားကိုတုံးလို့လှည့်ထားတာနဲ့တူတူပဲစာတက်တာဟာစာဖတ်ဖို့စာမပိုက်ရင်အဲ့ဒီကတုံးလို့လှည့်ထားတာနဲ့တူတူစာတက်တယ်ဆိုတာမတက်တဲ့နယ်တူတူပဲပေးစားရှင်းတာဘာလို့ကိုအဲ့လိုပြေးစုဘာကြောင့်စာဖတ်ရလဲဆိုတော့တဘာသူရဲ့အတွေ့အကြုံကိုယူဖို့သူများရဲ့အတွေ့အကြုံကိုယူဖို့တဘာသူရဲ့အတွေ့အကြုံကိုမယူဘဲနဲ့ဘယ်နဲ့လို့ရကိုပဲလို့ထုံးတယ်လူလိမ္မာတို့ကတဘာသူရဲ့အမှားနဲ့သင်္ကန်းစာကိုရရလူမိုက်တို့ပြည်မှာမိမိကိုယ်တိုင်မှားမှသင်္ကန်းစာကိုရရပုံရိပ်မိုက်မဲသောသူကမိမိကိုယ်တိုင်မှားပါလေနဲ့မယ်သင်္ကန်းစာမြူရကြကုန်ပညာဆိုအဲ့လိုရှိဘူးလားကျွန်တော်ပြောတာခင်ဗျားတို့ဒီရောကြောင်စောက်လုပ်ကြည့်ပါကျွန်တော်အဲ့ဒါဇာတိမှာတွေ့ဘူးလားပြီခင်ဗျာဇွာတွေမှာဂရိထားကြည့်ပါစာသင်ကျောင်းရှိတဲ့ဇွာနဲ့မရှိတဲ့ဇွာနဲ့အရင်ချင်းกว่าတယ်ကလေးချင်းกว่าတယ်မူလတန်းကျောင်းမှာရှိတဲ့ဇွာနဲ့အလယ်တန်းကျောင်းရှိတဲ့ဇွာနဲ့နောက်ဆက်กว่าပါတွဲပက်အထက်တန်းကျောင်းမှာရှိတဲ့ဇွာနဲ့ကျောင်းမရှိတဲ့ဇွာနဲ့တို့ကกว่าပါအဲ့ဒီလိုပဲစာရိုက်တဲ့ရှိတဲ့ယွာနဲ့စာရိုက်တဲ့မရှိတဲ့ယွာနဲ့ကွာလာတယ်။ကြာတော့ချက်သေးပါကွာလာတယ်။ခမရတို့ဒီကဘုချက်သေးရှိလာတာ။ကျွန်တော်ပြောတာအဲ့တော့ဟိုဒီစာရိုက်ဟာပေါ့သေးသေးမလားရုပ်ပြည့်ကျတဲ့ခဏလို့ထင်တယ်။သူကပညာဆိုတာကစိတ်ပြီးအကျိုးပေးတာ။ပညာရေးကောင်းပြီဆိုလို့ရှိရင်အဲ့ဒီဥစ္စာအဲ့တိုင်းပြချက်ချင်းဝုန်းတိုင်းဆိုတော့ဖြစ်လာလိမ့်မယ်မထင်ဘူး15နှစ်အနည်းဖြင့်စိတ်ကစိတ်ပြီးကျိုးပေးလာပညာရေးပြက်ပြီဆိုရင်15နှစ်အနည်းဖြင့်စိတ်ပြီးသွားလဲဆိုးကျိုးပေးလာခုနကပြန်ဗြဟ္မာဘုံပြုံးတဲ့အဝိသိအကျိုးကွာပါလားကျွန်တော်အစောကြီးဟောကိထုတ်ခဲ့တယ်နမတ်ဆိုလည်းပတ်စလုံးတို့မွန်နာမဆိုကျိုးကမေးပြီအဲ့မှာကျွန်တော်ဟောပြောခဲ့တာတကယ်ဆိုတော့ကျွန်တော်80နှစ်83လောက်ကတည်းကပြောခဲ့တာပညာနဲ့ပတ်သက်တာတိုက်ပြီစင်ကာပူကိုပြောခဲ့တာအဲ့ပါတော့ကပြောခဲ့တာစင်ကာပူဆိုတဲ့ကိစ္စစင်ကာပူလွတ်လိုက်ရတော့မလွတ်တဲ့ခါကျတော့လီကွန်ကြီးကပမာပြူလာတော့တက္ကသိုလ်တောင်လာသွားတယ်ထောက်က50ကျော်ပြောသွားတယ်မူတာမာလေးနဲ့ပမာပြည့်ရဲ့မင်းနစ်ပဲရန်ကုန်မြို့ရဲ့ဒီနေချင်းအစင်းကအကုန်လုံးဗမာပြည်ယူသူမျိုးကိုတဲ့ရန်ကုန်ကြည့်ပြီးတဲ့လားသူတို့ရဲ့အခြေခံစီးပင်းဥပဒေဗမာပြည်ဥပဒေကိုကြည့်ပြီးတော့ဗရဏသကိုဆွဲတယ်သူပြောတယ်ကကျွန်တော်တို့လာမယ့်အနှစ်သိပ်30အတွင်းမှာဗမာပြည်ကိုပြောင်းလို့ပါမယ်အဲ့လိုပြောခဲ့တာကျွန်တော်ဗမာပြည်အစင်ကျုပ်တို့လည်းအားနာတာနည်းနည်းလျှော့ပြလိုက်တော့မြန်မြန်ပြီးသွားတယ်ဒီနေ့နိုင်ငံကမကောင်းတော့ဘူးလေဆိုတော့အဲ့တော့စင်ကာပူကခမရတို့ပြောမယ်ကျုပ်သားလေးအဲ့မှာရှိတယ်ပြောတာတည်တာဒီလိုတော့ဗမာပြည်ခဏပြန်တော့သူတို့မိသားစုပေါ့ပြေသွားကြတယ်ဟိုငပလီသွားကြတယ်ပြန်လာတော့တာတော့ဖြစ်ပြန်ကောင်းလိုက်တာစလိုက်တာဒီကန်းကြီးမျိုးဟာသိချာတာမင်းစင်ကာပူဟာစင်ကာပူကရှုပ်ရည်တွေပြပြရတယ်ဘာမှတောက်လို့လည်းမရဘူးအလားအတိုင်းပြီးဘာမှကြည့်ရရှိလားဆက်လာပါရှိတာမဟုတ်ဘူးကျွန်တော်ကဘာလို့ဟာရင်သားရှိမှကိုတိုင်းကိုပြို့ဒေါသမှသူမသိဘူးအဲ့ဒီစင်ကာပူကဘယ်လိုစင်ကာပူလဲရှုပ်ရည်တွေပေါ်မှာလုံးရည်တွေပေါ်မှာမွေးဖုတ်ပြီးတဲထားတဲ့တိုင်းပြီးရေတောင်မှ import လုပ်ပြီးနိုင်ငံရပါတော့ပါမလေးရှားကိုတွင်ရတယ်။ဘာဆိုဘာမှမထွက်ကျွန်းတယ်လည်းမထွက်ဆိုင်းစပါးလည်းဘာဆိုဘာမှကိုမထွက်တာမထွက်တော့ဒါဖြင့်ဒုတက်ပြီးမှန်မှန်ထွက်တာဘာရှိလို့ဆိုတာလူတော့မှန်မှန်ထွက်တယ်။အဲ့မှာသင်္ကာရမှာဒါဖြင့်လူအကောင်းစားဖြစ်အောင်လုပ်မယ်ဆိုတော့ human resource ဆိုတာပဲ
လူအရေးမြစ်ကိုလုပ်မယ်ဆိုတာအဲ့ဒီမှာလူကိုပညာတောင်းပေးမယ်ဆိုတာနိုင်ငံကတော်ပဲကြော်ပဲမော်ပဲဆိုတဲ့တုတ်ကိုလူစင်ကာပူတက္ကသိုလ်ခေါ်တယ်ဒီမှာပညာရှင်တဲ့ကောင်တွေကိုနိုင်ငံကတက္ကသိုလ်အကုန်ပို့အဲ့ဒီမှာရှိတဲ့အင်မတန်ပိုက်ဆံငွေကြီးတက်နိုင်တဲ့မိဘတွေအားဆိုလို့ရှိရင်အမေရိကမှာရှိတဲ့တက္ကသိုလ်တခုရှိရဲ့အထင်ရှားတက္ကသိုလ်ဘုံတိတ်တိတ်ပုတ်ဖွင့်ထားတဲ့တက္ကသိုလ်ဆိုလက်တဆုပ်စာပဲထဲတဲ့တက္ကသိုလ်အဲ့ဒီမှာလာပြီးပို့ချတာကဘယ်လိုပို့ချတယ်ထင်တယ်ကစ္စင်ဂျာတို့ဂျီမီကာတာတို့တမတာဟောင်းတွေဟိုတိုင်းတဲ့တမတာဟောင်းတွေအဲ့ဒီသူကပို့ချသူတို့သာသမီအဲ့ကြောင့်မျိုးဖားတိုင်းစဉ်းစားကြည့်ပါကျွတ်တော့ဘယ်လိုလုပ်မလဲကျွန်တော်တို့ပဲတရားဆိုတယ်စီးပွားရေးမှာအင်မတန်ကျွမ်းကျင်တဲ့ကောင်ဗမာပြည်ဆိုတော့လေရန်သိနေကောင်ဗျာအဲ့ဒီကြွက်ရတယ်ဒီကောင်လေးကိုကျွန်တော်တဝမ်းမမြင်ဘူးဆရာဟာအဲ့ကောင်ကျွန်တော်ဘယ်လိုလုပ်မလဲအဲ့တော့မှကျွန်တော်ပြောခဲ့တာအစိုးရပြောခဲ့တာလုံခဲ့တဲ့7နှစ်ကပြောတာစင်ကာပူကမယုံကြည်နေလို့အရှိတောင်အရှာမှာကြီးရှင်ဖွင့်လိုက်မယ်ကွာဆိုတော့ဘာကြောင့်ပြုတ်ကမှားမလို့ရတယ်ကိမ်ဘရစ်နဲ့အောက်ဆဖို့ယူနီဗာစီတီအင်္ဂလန်မှာအဲ့ဒီကိမ်ဘရစ်နဲ့အောက်ဆဖို့ယူနီဗာစီရဲ့ဝင်ငွေဟာနော်နိုင်ငံခြားဝင်ငွေတော့ FA ခေါ်တာပါနိုင်ငံခြားဝင်ငွေကနည်းရပိသက်မထားဘူးဘာကြောင့်ဗမာပြားပညာသင်တဲ့အောက်ဆတော့အိန္ဒိယနေနဲ့ကိမ်ဘရစ်ကအိုက်ဆန်ပေးနေနိုင်ငံခြားဝင်ငွေကဒီကြောင်းရကွာကျူရှင်ဖေးဆိုဖြစ်မနေဘူးလားဒီကောင်တွေလို့ပါဟောအခုကြာဗမာပြားကောင်တွေဖဲသွားတယ်လူကြီးတွေသားမီးပိုက်ဆံချတဲ့သားသမီးဝေပို့လို့စင်ကာပူပြည်သားတွေမို့လွတ်တယ်ကျွရှင်ထောင်းတာအဲရောင်ရောက်တို့ဘယ်လိုလုပ်ကြပါလဲဒီစာကြီးရဲ့စိတ်တောင်မှဆက်ပြီးမထိန်နိုင်လို့ရှင်တော့မြေကြီးအောက်တာရက်ဆင်းကြပြောကျွန်တော်ပြောတာအချိန်ကလည်းနေတော့ပါ යි ကျွန်တော်ဒီကိုချောပါတော့ဒီစာကြိတ်ဟာဘူမိနစ်တန်လို့စီတယ်မှာသဘောထားပါဒီရှိမှကစားကွင်းလို့ပါအဲ့ကစားကွင်းဟာကလေးတွေပြောစရာနေရာဖြစ်ထားပါကလေးတွေပြောနေတဲ့အတန်ကိုကလေးတို့ကြီးပြောပြီးရေမောတန်ကိုမုန်းတဲ့ကောင်ကဘယ်တော့မှမယုံမှန်းနဲ့စိတ်မချပါနဲ့ကလေးတွေရေမောတန်ပြုံလို့တန်ချစ်နေတဲ့မှာအဲ့ဟာသူတော်ကောအဲ့ဒီကလေးတွေဒီလမ်းထဲမှာဒီကွင်းထဲမှာယောဂမျိုးကခုံမှာပေါက်ခါနဲ့တောင်းတောင်းမှန်ပွဲသွားပါစေမှန်စားခဲ့လေဘာဖြစ်လို့အရေးမကြီးပါဘူးထားလိုက်စမ်းပျော်စမ်းပါလေအဲ့ဒီပျော်ထားစမ်းပါသူတို့မောတော့ဒီပေါ်တက်လိုက်မယ်ဘရုတ်ကိုင်ရမယ်ရွှေဘေးကောက်ကိုင်ရမယ်ထားလိုက်စမ်းရှင်ပြုံးကိုကောက်ကိုင်ရမယ်ထားလိုက်စမ်းရှင်ပြုံးအလူမပေးသင့်ဘူးလားတပတ်တစ်ခါရွှေသေးကိုတပတ်တစ်ခါမပေးချင်ဘူးလားခန္ဓာကပြကလေးတွေရုပ်တဲ့စားတော့မပေးရင်မလားအရေးကြီးဆုံးကသူတို့စာအုပ်ကလေးနဲ့လူဖန်စစ်ကူးနဲ့ညောနေပါလေအဲ့ဒီတဲ့ပို့လို့ရှိရင်ကျွန်တော်ပြောနေတာခမေဖြစ်နေရထားကြအဲ့ဒီနားလေးမှာခလေးတွေကစားဖို့ယုံရည်တခုလိုလဲပါဘာထားပြရမလဲဆိုကြီးကြီးတဲ့မော်တော်ကားတွေလေးမြန်တွေထားပေးမိတယ်တံပတ်ရုပ်တွေပဲထားပေးမိတယ်အဲ့ဒီတံပတ်ရုပ်တွေဘာလို့ဆိုရင်အိစအဲ့တမတ်နဲ့လေမင်းနဲ့တူတဲ့တကက်ကိုလေမင်းအစ်နဲ့တူတဲ့လေမင်းကိုဘယ်တော့မှခလေးကြာချင်းမကစားဘူးမော်တော်ကားအစ်နဲ့တူတဲ့တကက်မော်တော်ကားရုပ်ကိုခရီးဟာဘယ်တော့မှတလားပြောင်းမကစားသိနေပြီးတော်ရွှေ့ပိုက်သူမကြည့်တော့သိမလားတော့တော့ဆို तू စိတ်ကူးလို့မရဘူးသူရဲ့ imagination လို့ခေါ်တဲ့စိတ်ကူးစိတ်တန်သွင်းလို့မရဘူး तू ဖန်တီးလို့မရဘူးဆက်ပြီးရှင်းပြမယ်နည်းနည်းခက်တယ်ရေးစားရမော်တော်ကားလေးကိုသိမော်တော်ကားနဲ့တူလို့အားကြတော့လေမင်းလို့ तू စိတ်ကူးလို့မရဘူးလေမြန်ကလေမြန်နဲ့တိတ်တူနေတော့သူ့စိတ်ကူးနဲ့ဖန်ဆင်းလို့မရဘူးလေမြန်ကမော်တော်ကားလို့ဖန်ဆင်းလို့မရဘူးတစ်သားအတုံးလေးတွေအရှိလေးတွေအလုံးလေးတွေအဝိုင်းလေးအဲ့ဒါတွေအများကြီးသာဖြတ်ပြီးထည့်ပေးထားအယောင်ဆိုးခြင်းဆိုးအဲ့ဒီမှာကြတော့မှတစ်သားလေးဒရုံကိုကြိုက်မယ်အဲ့ဒီဥစ္စာဒရုံနဲ့ရှောက်ပြီးတော့ဝူးဆိုမော်တော်ကားဖြစ်သွားတယ်အဲ့ဒီတစ်သားလေးတွေအများကြီးဆက်တဲ့တော့ဒူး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 ကိုပြီးတာဖြစ်သွားတယ်အဲ့ဒီတစ်သားတို့ကိုခြေထဲချလိုက်တော့တင်းမောဖြစ်သွားတယ်အဲ့ဒီသားတို့ကတစ်ခုထက်လိုက်တာကလေမြန်ဖြစ်သွားတယ်။သူ့စိတ်ကူးတဲ့ဖန်လေးရဲ့လေမြန်ကဟိုလေမြန်အစ်စ်တဲ့ပူကောင်းတယ်။ဒါကြောင့်ခလေးတွေကဘယ်တော့မှဆိုးတစ်သားတုံးလို့ဘယ်တော့မှမငင်းခွေပဲနဲ့ဆော့။ပြီးတော့သူ့ရဲ့စိတ်ကူးစိတ်တန်ကိုဖုံမျိုးစေတယ်။နောက်ပြီးတော့တစ်သားတုံးတစ်ခုနဲ့တစ်ခုဆင့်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 ကြီးကသားတယ်။တစ်သားတုံးတစ်ခုနဲ့တစ်ခုဆင့်ဆင့်ကြားဆိုဘုံဘုံဘုံကွတ်ဆိုဆင့်လို့မရဘူး။လက်ကြီးရောက်ခံရတယ်။တိကျထား။နောက်ပဲဘုံခံပြီးမှစိတ်ကူးရတယ်။အဲ့တော့လက်ကြီးအောင်ကြိုက်ကြအောင်အဲ့ဒါသာ training ပေးသွားတာ။ဒါကြောင့်အဲ့ညမှာအဲ့ဒီထားကြီးခလေးတွေကခင်ဗျားတို့ဟောဒီကစားကောင်းရင်ဟောဒီစာရင်းရင်အဲ့ဒီကစားတဲ့ခန်းလေးအဲ့ဆရာဘဲမှမထုတ်ဆိုရုံမှာအဲ့ဒီဥစ္စာတွေခင်ဗျားတို့ရဲ့အတွက်အမနာအထောက်ပံ့ဖြစ်တဲ့အမနာလှခလေးတွေဖြစ်လာပြီလူတွေကကြီးရုပ်ကြီးတွေကြောက်ရည်တွေထုမှဘဝပညာအနုပညာလွတ်ဆင်းကြတယ်
ကိုမွေးထားတဲ့သားသမီးကိုပျောက်ညောက်တဲ့ယောက်ျားကပျောက်ညောက်တဲ့မိမမြက်ဖြစ်လာအောင်အယုတ်ထုကိုမိနေကြတယ်လေဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ရဲ့ကိုအောင်ဖို့ဇာရိုက်ကိုအမိပြုပြောညောင်စောက်ရမှာရှိတဲ့မိဘတို့စီမိမိတို့ရဲ့သားသမီးကိုစားပေးနဲ့ရည်ရှိခြင်းအားရင်းနှီးသိခြင်းအားဖြင့်ဖြားတယ်လှတော့ကောင်းတယ်ကောင်းတော့အနုပညာပြောက်တော့ရုပ်တုများဖြစ်အောင်ထူနိုင်ပါစေသတည်းလို့ဆုတောင်းရင်ကျွန်တော်ဒီကိုချုပ်ပါ